ဘဏ်အတွန်းနှုန်းမြင့်တင်ခြင်းမပြုသေးကြောင်းနဲ့လက်တလုံးမှာဘဏ်များလက်ဝယ်ရှိငွေသားတွေမြင့်တက်လျက်ရှိတယ်လို့စက်တင်ဘာလ28ရက်မှာပြုလုပ်တဲ့မြန်မာနိုင်ငံတော်ဗဟိုဘဏ်ငွေကြေးမူဝါဒကော်မတီအစည်းအဝေးကိုမင်းဆောင်2022ဆုံးဖြတ်ချက်တွေမှာဖော်ပြထားပါတယ်ငွေကြေးဖောင်းပွားမှုနှုန်းမြင့်တက်ခြင်းအားတက်တာရောက်ပါစေဖို့အတွန်းနှုန်းမြင့်တင်ဖို့တင်မတင်ဆက်တင်စဉ်းစားရမှာနိုင်ငံရဲ့စီးပွားရေးတိုးတက်မှုဟာ2021-22ဘဏ္ဍာရေးနှစ်မှာ 2.4 ရာခိုင်နှုန်းရှိခဲ့ပြီးရည်မှန်းချက် 3.8 ရာခိုင်နှုန်းအောက်လျော့နေနေခြင်းစီးပွားရေးစနစ်အတွင်းရှိစုစုပေါင်းငွေကြေးပမာဏဟာရည်မှန်းချက်အောက်လျော့နေနေခြင်းဘဏ်တွေရဲ့အငွေအနည်းငယ်ကျဆင်းလျက်ရှိခြင်းချေးငွေတိုးမြင့်ထုတ်ခြင်းမှု credit expansion မပြုနိုင်သေးခြင်းဘဏ်လုပ်ငန်းကဏ္ဍရဲ့ငွေကြေးလည်ပတ်မှုအခြေအနေကောင်းမွန်စွာရှိနေခြင်းစသည့်အခြေအနေတွေအရအတိုးနှုန်းမြင့်တင်ခြင်းမပြုသင့်ကြောင်း2022ခုနှစ်မေလ30ရက်မှကျင်းပခဲ့တဲ့ငွေကြေးမူဝါဒကော်မတီ9မြင်းဆောင်2022မှာဆုံးဖြတ်ခဲ့ပါတယ်။တို့ရမှာလက်ရှိငွေကြေးဖောင်းပွားမှုနှုန်းမြင့်တက်နေခြင်းအားလျှော့ချနိုင်မှုကြံနည်းလမ်းနှစ်ခုအနက်အနည်းဆုံးတည်သက်ငွေလိုအပ်ချက်အချို့ MRR ကိုမြင့်တင်ဖို့ဖြစ်တော်လဲဘဏ်လုပ်ငန်းကဏ္ဍရဲ့လောက်တာကိန်းတာရှိမှုအားထည့်သွင်းစဉ်းစားပြီးလက်ရှိမြန်မာကျပ်ငွေဖြင့်အ ਨੇ ဆုံးတိတက်ငွေလိုအပ်ချက်အချို့300ကိန်းလုံးတက်မှတ်ခြင်းအားမပြောင်းလဲပဲအ ਨੇ ဆုံးတိတက်ငွေလိုအပ်ချက်အချို့ MMR မှာဘဏ်တွေရဲ့ဗဟိုဘဏ်ရှိအငွေစရင် CAB နဲ့ဘဏ်တွေလက်ငွေရှိငွေသား cash နှစ်မျိုးအနက်မှာ CAB ဖြင့်ထားရှိရမယ့်အချို့ 2.25 ရာခိုင်နှုန်းအား2.539ရာခိုင်နှုန်းတို့တိုးမြင့်ပြီး cash ဖြင့်ထားရှိရမယ့်အချို့ 3.95 ရာခိုင်နှုန်းမှာ 3.539 ရာခိုင်နှုန်းတို့လျှော့ချသတ်မှတ်ဖို့ဆုံးဖြတ်ခဲ့ပါတယ်။ထို့သို့ဆောင်ရွက်ခြင်းဖြင့်ဘဏ်တွေလက်ဝယ်ရှိငွေသားတွေအားဘိုးဘဏ်ရှိအငွေစင်းတို့ဝင်ရောက်စေခြင်းဖြင့်လှည့်လည်သုံးစွဲငွေ CIC ရောင်းနှဲစေပြီးငွေကြေးဖောင်းပွားမှုနှုန်းအားအထိုင်လျောက်ထိန်းချုပ်နိုင်မှာဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါပြင်လက်တလောမှာဘဏ်တွေလက်ဝယ်ရှိငွေသားတွေမြင့်တက်လျက်ရှိရာဘဏ်များ credit expansion မလုပ်နိုင်သေးတဲ့အခြေအနေမှာဘဏ်တွေကမြန်မာကျပ်ငွေဖြင့်ထားရှိရမယ်အ ਨੇ ဆုံးတည်တက်ငွေလိုအပ်ချက်ထက်ပိုတဲ့ပြန်ပြပိုရှံတည်တက်ငွေပမာဏအပေါ်မှာအတိုးနှုန်းတစ်ရက်သတ်မှတ်ပေးဖို့ဆုံးဖြတ်ခဲ့ရလို့သိရပါတယ်အဲ့လိုဆောင်ရွက်ခြင်းဖြင့်ငွေကြေးစုကွက်ကိုအခြေခံတဲ့အတိုးနှုန်းပေါင်းတည်ဆောက်ဖို့ကဏ္ဍဦးစင့်စတင်ဆောင်ရွက်နိုင်မှာဖြစ်တယ်လို့ဖော်ပြထားပါတယ်ငွေကြေးဖောင်းပွားမှုကိုထိန်းချုပ်မှု Monetary Policy Instrument တစ်ခုဖြစ်တဲ့ဘောဘံငွေချေးတက်တည်ကံလက်မှတ် CMB ဘေးထုတ်ဝေရောင်းချအေးဟာနောက်တစ်ဆင့်အနေဖြင့်ဆောင်ရွက်သွားဖို့ဆွေးနွေးခဲ့တယ်လို့သိရပါတယ်။ CMB ဘေးထုတ်ဝေရေးနဲ့ပတ်သက်ပြီးထည့်သွင်းစဉ်းစားတဲ့အချက်များအကျိုးကျေးဇူးများထုတ်ဝေချိန်မှာဆောင်ရွက်ရမယ့်လုပ်ငန်းစဉ်တွေဖြစ်တဲ့ထုတ်ဝေရောင်းချမဲ့နည်းလမ်း face value တက်မှတ်ခြင်းအတိုးနှုန်းတက်မှတ်ခြင်းထုတ်ဝေမဲ့တက်တန်းနဲ့အကျင့်ရည်အတွက်ထုတ်ဝေမှုအမျိုးအစားပေးချေမှုနည်းလမ်းတို့အားဆွေးနွေးဆုံးဖြတ်ခဲ့ကြပြီးလိုအပ်တဲ့ကြိုတင်ပြင်ဆင်မှုများဆောင်ရွက်သွားဖို့ဆောင်ဖြတ်ခဲ့တယ်လို့သိရပါတယ်